မင်္ဂလာပါရှင်ကင်းနီပြည်နယ်ဒီမိုးစုမြို့နယ်ထဲမှာစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အရတားတေဆုံးဒဏ်ရာရမှုရှိခဲ့ပါတယ်ဖပုံမြို့အခြေဆိုင်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ကလေးငယ်နဲ့ကိုဝင်ဆောင်မိခင်အပါအဝင်အရတား9ယောက်တေဆုံးခဲ့ပါတယ်ဂျပန်နိုင်ငံရဲ့မြန်မာနိုင်ငံအမျိုးသားပြည်လဲတင့်မြင့်ရေးဆိုင်ရာအထူးကိုယ်စားလှယ်မစ္စတာဆာဇာကဝါနဲ့တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တချို့တို့မက်စလာဆယ်ရနေ့ကထိုင်းနိုင်ငံချင်းမတ်မြို့မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်ကင်းနီပီနယ်ဒီမိုးဆုမြို့နယ်ထဲမှာစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အရက်သားတေဆုံတရားရမှုရှိခဲ့ပါတယ်ဒီမိုးစုံမြို့နယ်ဒေါရခုကြီးရွာမှာစစ်ကောင်စီတပ်ကမတ်လ17ရက်နေ့မနက်အစောပိုင်းကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အရက်သား2ဦးတေဆုံးပြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ကတိုက်လေရင်နစီနဲ့မတ်လ17ရက်နေ့မနက်9နာရီဝန်းကျင်မှာတစ်ချိန်မနက်4နာရီလောက်မှာတစ်ချိန်မနက်9နာရီဝန်းကျင်မှာတစ်ချိန်တိုက်ခိုက်ခဲ့တာလို့သိရပါတယ်။မနက်၄နာရီအချိန်မှာစစ်ကောင်စီတပ်ရဲ့လေကြောင်းပစ်ခတ်မှုကြောင့် KNDFB 09ကတပ်ဖွဲ့ဝင်တယောက်လည်းဘုံထိမှန်ပြီးကြဆုံခဲ့တယ်လို့ KNDF တပ်ရင်း9ကသတင်းထုတ်ပြန်ထားပါတယ်။ KNDP ဒီမိုးဆုံမြို့နယ်အတွင်းမှာစစ်ကောင်စီတပ်ကလေကြောင်းအုံပြုပြီးတိုက်ခိုက်တာကိုအခုမတ်လအတွင်းမှာနေ့တိုင်းနေ့ပါပြုလုပ်နေပြီးတိုက်ပွဲဖြစ်ပွားတာမျိုးမရှိတဲ့နေရာတွေမှာလည်းလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေလုပ်နေတယ်လို့ KNDF ကတာဝန်ရှိသူတဦးကပြောပါတယ်။ဖပုံမျိုးအခြေဆိုင်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ကလေးငယ်နဲ့ကိုဝင်ဆောင်မိခင်အပေါင်းဝင်အရတား9ယောက်တေဆုံးခဲ့ပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရတားပီတူထိခိုက်တေဆုံးမှုတွေအပြင်ဘာသာရေးအဆောက်အဦနဲ့နေအိမ်တွေလည်းထိခိုက်ပျက်စီးခဲ့ရပါတယ်။ကရင်ငင်းချဲရဲ့အထောက်ကူပြုကွန်ရဲ့ KPSN ထုတ်ပြန်ထားချက်အရမစလအစောပိုင်းကစစ်ကောင်စီဘက်ကဖပွန်ခရိုင်ပုတုမြို့နယ်မေကလောကျေးရွာအုပ်စုကလောကလောဒီကျေးရွာဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်လိုက်တာကြောင့်နှစ်နဲ့၅နှစ်အရွယ်ကလေးငယ်နဲ့ရောကိုဝင်ဆောင်အမျိုးသမီးတယောက်အပါအဝင်အရတားပီတူ9ယောက်ပြိမှန်တိစုံပြီး၄ယောက်အပြင်ထံဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ရတားတွေကမိမိအိမ်ကိုပြန်လာအိတ်တဲ့အချိန်မှာဖပုံဖက်မှာရှိတဲ့စစ်ကောင်စီတပ်စခန်းကနေလက်နက်ကြီးနဲ့ပစ်လိုက်တာကြောင့်အဲ့ဒီမှာ9ယောက်တေဆုံးပြီး4ယောက်ကဒဏ်ရာပြင်းပြင်းထန်ထန်ရရှိသွားတယ်လို့ KPSN အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူနော်ဝါခုရှိက KNC ကိုပြောပါရယ်စစ်ကောင်စီတပ်ဖွဲ့တွေအနေနဲ့အရတားပီတူအပေါ်ပြစ်မှတ်ထားတိုက်ခိုက်မှုအမြဲတမ်းလှုပ်ဆောင်နေတာဖြစ်ပြီးဒီလိုလှုပ်ရွက်တွေဟာနိုင်ငံတကာရာဇဝတ်မှုကျူးလွန်တာဖြစ်တဲ့အတွက်နိုင်ငံတကာအနေနဲ့အရေးယူမှုတွေလှုပ်ဆောင်သွားဖို့အမြဲတမ်းတိုက်တွန်းတောင်းဆိုခဲ့တဲ့ဖြစ်တယ်လို့လည်းနော်ဝါခုရှိကပြောပါရယ်ပြခဲ့တဲ့ဖေဖော်ဝါရီလ၄ရက်နေ့တုန်းကလည်းစစ်ကောင်စီတပ်ကလေရင်နဲ့ဘုံနှလုံးလိုက်ရောက်ကျေးချခဲ့တာကြောင့်ဖပွန်ခရိုင်ဒွေလူးမြို့နယ်မာထော်အုပ်စုဒရွေခုကြီးရွာကရွာသားနဲ့ရောက်တိုက်ဆုံပြီးကလေးငယ်အပေါင်းဝင်၆ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ကရင်အမျိုးသားစီယုံကင်းညူထိန်းချုပ်နယ်မြေဒေသတွေမှာအိုမီခရွန်ကူးစက်ခံရမှုမြင့်တက်လာလို့နယ်မြေအတွင်းဝန်ထွက်တွာလာမှုဆိုင်ရာကိုဗစ်စီးမျက်စိကံတွေကိုပြန်လည်တင်းကျပ်ထားပါတယ်။ကိုဗစ်စဒုတ်ဒလိုင်းဖြစ်တဲ့အိုမီခရွန်ကူးစက်မှုမြင့်မားလာနေတဲ့အတွက်အရင်ကချမှတ်ထားတဲ့ကိုဗစ်စီးမျက်စိကံတွေကိုပြန်လည်မုံမှန်ပြီး KNU ထိန်းချုပ်နယ်မြေရဲ့ခရိုင်မြို့နယ်အလိုက်လိုက်နာရမယ့်စီးမျက်တွေကိုပြန်လည်တင်းကျပ်လိုက်တာဖြစ်တယ်လို့ KNU ရဲ့ကျန်းမာရေးနဲ့ကယ်ဆယ်ရေးဌာန KDHW ကတာဝန်ရှိသူတွေကပြောပါတယ်။KDHW ဌာနမှဘဒုစောတိုင်းမွန်ခင်ကအခုဖြစ်နေတာကအတော်လေးမြန်တဲ့အတွက်စီမင်းတွေချမှတ်ထားရတာဖြစ်ပါတယ်။တယောက်ယောက်ကစိုးရင်ရတဲ့ဒေတာကနေလာတဲ့ဆိုရင်ထပ်စီရမှာဖြစ်ပါတယ်။ COVID pandemic ကခရိုင်မြို့နယ်အလိုက်ရှိနေတဲ့အတွက်ခရိုင်မြို့နယ်အလိုက်တာဝန်ယူနိုင်ဖို့ကိုဗစ်စီးမျဉ်းတွေကိုချမှတ်ပေးထားတယ်လို့ KNC ကပြောပါတယ်။လက်ရှိကိုဗစ်ကူးစက်ခံရမှုတွေကိုယ်တိုင်စစ်ဆေးမှုတွေပြုလုပ်နိုင်တယ်လို့လက်တလုံးမြို့နယ်ထဲမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ကူးစက်ခံရမှုအခြေအနေတွေကိုစနစ်တကျကောက်ယူနိုင်တာမရှိပေမဲ့ကူးစက်ခံရသူအတော်များများတွေ့နေရပြီးတည်ဆုံးမှုမတွေ့ရသေးဘူးလို့ဘဒုစောတိုင်းမွန်ခင်ကပြောပါတယ်။လက်ရှိ KNU တမဟာခွနဲ့နယ်မြေဖအံခရိုင်ထဲမှာကိုဗစ်ကူးစက်ခံရမှုများလာတဲ့အပေါ်ဝန်ထွက်တွာလာမှုတပတ်ကန့်သက်ပိတ်ပင်လိုက်ပါတယ်။လက်ရှိကွင်းစင်းဆောင်ရွက်ဖို့ခက်ခဲနေချိန်မှာဗဟိုခရိုင်မြို့နယ်အစင်အလိုက်ထုတ်ပြန်ထားတဲ့ကိုဗစ်စီးမျဉ်းစည်းကမ်းတွေကိုပြန်လည်ပြင်ဆင်ထုတ်ပြန်ပြီးပေးပို့ထားတဲ့ COVID ပိုးစစ်ဆေးမှုပစ္စည်းကိရိယာတွေကိုလည်းလိုအပ်သလိုတုံးဆွဲခွင့်ပြုထားတယ်လို့ကျန်းမာရေးတာဝန်ရှိသူတွေကပြောပါတယ်။
KNU ဒုဗလယခရရှိ 4K ကော data special video တွေမှာလဲ Omicron ကူးစက်ခံရမှုမြင့်တက်နေပြီးပြီးခဲ့တဲ့အပတ်ထဲမှာအယောက်50ကျော်စစ်ဆေးတွေ့ရှိထားပါတယ်လက်ရှိမှာ Omicron တန်တရာလူနာတွေကိုစောင့်ကြည့်ကူတာဖို့ Quarantine Center ဆောက်လုပ်ပြင်ဆင်ပေးထားတယ်လို့သိရပါတယ်ဒီသတင်းကိုလဲကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်းလေးဒေတာအနီတဝါရောက်ရှိနေတဲ့ကီနီပီနယ်ကစပေးဆောင်တရားကျော်ဖျားနာနေပြီးဆေးဝါးအကူအညီလိုအပ်နေတယ်လို့စပေးဆောင်ကူညီပေးနေတဲ့သူတွေကပြောပါရယ်။စပေးဆောင်ကူညီနေသူတွေရဲ့ပြောပြချက်အရစပေးသိန်းဆောင်သူအယောက်900နီးပါးရှိပြီးဆေးရင်အယောက်150ကျော်နီးပါးကဖျားနာနေကြပါရယ်။တချို့ကခိုးဝေဖြစ်နေကြပေမဲ့နေရာမရှိလို့တီးတန့်ထားဖို့အဆင်မပြေတဲ့အတွက်အတူနေနေကြရတယ်လို့ပဲပြောပါရယ်။အဲ့ဒီပြင်ဆေးဝါးတွေကုတော်မှုတွေလည်းအရေးတကြီးလိုအပ်နေတယ်လို့ဆိုပါရယ်။လက်ရှိစစ်ပေးဆောင်တွေကို CDM ဆရာဆရာမတွေနဲ့ဒေတာအတွင်းကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့ဆရာဆရာမတွေကစောင့်ရှောက်ပေးနေကြပေမဲ့လည်းဆေးဝါးနဲ့ကုတောက်မှုဆိုင်ရာပစ္စည်းကိရိယာတွေလုံလောက်မှုမရှိဘူးလို့ဆိုပါတယ်စစ်ပေးဆောင်တွေဟာစစ်ကောင်စီတပ်ကကြေးရွာတွေထဲအထိတိုက်ခိုက်မှုတွေပြုလုပ်လာတဲ့အတွက်ထွက်ပြေးသိမ်းရှောင်လာရတာဖြစ်ပြီးအခုလစံပိုင်းကထွက်ပြေးသိမ်းရှောင်လာကြသူတွေရှိတယ်လို့နန်းလာကျော်ကလေးကထွက်ပြေးသိမ်းရှောင်လာကြသူတွေလည်းရှိတယ်လို့သိရပါတယ်ဒီသတင်းကိုရှမ်းတန်တော်စင်သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်ဂျပန်နိုင်ငံရဲ့မြန်မာနိုင်ငံအမျိုးသားပြည်လဲတင်မြင့်ရေးဆိုင်ရာအထူးကိုယ်စားလှယ်မစ္စတာဆဇာကောဝါနဲ့တိုင်းဟင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တချို့တို့မတ်လ10ရက်နေ့ကထိုင်းနိုင်ငံချင်းမဲ့မြို့မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်မစ္စတာဆဇာကဘာကကီနီအမျိုးသားတုတ်တက်ရေးပါတီ KNPP အပြင်တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တွေဖြစ်ကြတဲ့ကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌဘိုးချိုကြီးစောမှုတူစေဖို့နဲ့ရှမ်းပြည်ပြည်လဲတူထောင်ရေးကောင်စီ RCSS ဥက္ကဋ္ဌဘိုးချိုကြီးရွှေစစ်ဦးဆောင်တဲ့အဖွဲ့တို့နဲ့လည်းတပ်ဖွဲ့ချင်းအလိုက်တီချစီတွေ့ဆုံဆွေးနွေးခဲ့ကြပါတယ်မစ္စတာဆဇာကဝါနဲ့ KNPP တို့တွဲဆောင်ဆွေးနွေးပွဲကို KNPP ဥက္ကဋ္ဌခူးဦးရဲ့အပြင်အတွင်းရုံးမှုနဲ့ဥအောင်စမ်းမြင့်နဲ့ကီနီအရေးပေါ်ကူညီကယ်ဆယ်ရေးအဖွဲ့ကနေနယ်ဘလို့တို့တက်ရောက်ခဲ့ကြပါတယ်။ဟောဘာမှထူးထူးထည်မရှိပါဘူး။ကျွန်တော်တို့နေပုံဖောင်ဒေးရှင်းနဲ့ကကျွန်တော်တို့လူသားချင်းစာနာမှုဆိုင်ရာအကူအညီနဲ့ပတ်သက်ပြီးမှကျွန်တော်တို့အရင်ကလောက်ထားတာရှိရလေ။ကျွန်တော်တို့ပညာရေးတို့ဘာတို့ပေါ့။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးမှကျွန်တော်တို့ဒီနေ့ဒီချိန်မှာကျွန်တော်တို့ဆက်လက်ပြီးမှကူညီဆောင်ရွက်ဖို့ဘယ်လိုနည်းလမ်းနဲ့လုပ်ကြမလဲဆိုတာကိုပဲဆွေးနွေးတာဖြစ်ပါတယ်လို့ပြန်နေပါမှရှိပါဘူးလို့နော်တွေ့ဆုံဆွေးနွေးရမှာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးပဋိပက္ခတွေကြောင့်ဒုက္ခရောက်နေတဲ့ပြည်သူတွေကိုအကူအညီပေးရေးကိစ္စနဲ့အရင်ကပူတွဲလှုပ်ဆောင်ထားတဲ့လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးနဲ့ပတ်သက်ပြီးအတိတ်ကဆွေးနွေးခဲ့ကြတယ်လို့ KNPP ကဆိုပါတယ်ဒါအပြင်လက်ရှိအခြေအနေအရလူသားချင်းစာနာထောက်ထားမှုအကူအညီပေးရေးကိစ္စရပ်တွေကိုဒီထက်မကပုံမလှုပ်ဆောင်နိုင်အောင်ဆွေးနွေးခဲ့ကြပြီးမှလည်းနှစ်ဖက်ကြားသဘောတူညီမှုတစုံတရာချမှတ်နိုင်ခြင်းမရှိသေးဘူးလို့ဦးအောင်စံမြင့်ကပြောပါရယ်။အခုကကျွန်တော်တို့အရင်ကကျွန်တော်ပညာရေးကိုထောက်ပံ့ထားတယ်လေ။အဲ့ဒီကိစ္စတွေကိုပဲကျွန်တော်ပြန်ဆွေးနွေးရဖြစ်တယ်။ဒီနေ့အခြေအနေတွေကတော့ဒီထက်ပိုပြီးဘယ်လိုထောက်ပံ့နိုင်အောင်လုပ်မလဲဆိုတော့ကိုနီးလန်းရှာတဲ့သဘောပါပဲဘာမှကျွန်တော်ကြားထဲမှာသဘောတူညီချက်လည်းမရှိပါဘူးဘာမှလည်းမရှိပါဘူးဒီလိုပါပဲဆက်ဆံရေးရတွေ့ရပဲလေနော်ဘာမှမရှိသေးပါဘူးလို့ဥစားကျွန်တော်တို့ဒီဘယ်လိုလုပ်မလဲဆိုတဲ့နီးလန်းကိုနှစ်ဖက်ဟိုဆွေးနွေးတဲ့သဘောပါပဲနော်ဒါတော့တကယ်လက်တွေ့ကတော့ကျွန်တော်လောလောဆယ်မှာဘာမှအစီအစဉ်မရှိသေးဘူးပေါ့နော်မစ္စတာဆဇာကဝါက KNPP အပြင်တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တချို့ဖြစ်တဲ့ကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌဘိုးချိုကြီးစောမှုတူစေဖို့နဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS ဥက္ကဋ္ဌဘိုးချိုကြီးရွတ်စစ်နဲ့လည်းတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။မစ္စတာဆဇာကဝါနဲ့ကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌဘိုးချိုကြီးစောမှုတူစေဖို့တို့တွေ့ဆုံရမှာလဲနိုင်ငံရေးနဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုဆွေးနွေးမှာမဟုတ်ကြောင်းနဲ့လိကီကောမြို့တစ်ကိစ္စရပ်တွေကိုပဲဆွေးနွေးမှာဖြစ်တယ်လို့ KNU ဘဟုကော်မတီဝင်နိုင်ငံခြားရေးဌာနတာဝန်ခံဘဒူဆော့တိုနီယာသတင်းမီဒီယာတွေကိုပြောဆိုထားပါတယ်2022ခုနှစ်ဖေဖော်ဝါရီလ3ရက်နေ့စစ်တပ်အာဏာသိမ်းပြီးတဲ့နောက်ဂျပန်နိုင်ငံရဲ့မြန်မာနိုင်ငံအမျိုးသားပြည်လဲတင်းမြေရေးဆိုင်ရာအထူးကိုယ်စားလှယ်မစ္စတာဆဇာကောဝါနဲ့ထိုင်းမြန်မာနယ်စပ်အခြေစိုက်တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တချို့တို့တွေ့ဆုံမှုကပထမဆုံးအကြိမ်ဖြစ်တယ်လို့သိရပါတယ်
มิสเตอร์ซาซากาวะเนี่ยนิปปอนฟาวเดชั่นอ่ะยะไคตตอเอเอเนี่ยမြန်မာတပ်မတော်တို့အကြားတရားဝင်အပြစ်ခက်ရက်စဲမှုပြုလုပ်နိုင်ဖို့အတွက်လဲဂျောင်းဝင်ဆစ်ဆက်ပေးခဲ့ပါတယ်စကိုင်းတိုင်းဒေသကြီးရင်းမာပင်မြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့ဒေသခံ BDF ပူးပေါင်းတပ်ဖွဲ့တွေအကြားမက်စလာပထမဘက်ထဲမှာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးအယက်တာ P2 6ယောက်လဲလက်နက်ကြီးကြီးထိမှန်ပြီးသေဆုံးခဲ့ပါတယ်ဒီသူတို့ဘက်ကရန်သူဘက်ကဒီလက်နက်ကြီးတွေနဲ့ထွက်ပြစ်တဲ့အတွက်ကြောင့်မလို့ကန္နာလက်ရောရွာကဒီအစ်မဲ့ရတပ်ပြည်သူတုံးလက်နက်ကြီးစမှန်တယ်စိုးရတဲ့တန်ရာတွေပေါ့နော်စိုးရတဲ့တန်ရာတွေရှိတယ်အဲ့ဒီစတုံးခဲကမှ6ဦးပေါ့နော်6ဦးအဲ့မှာစာဆုံးသွားတာရှိတယ်စာဆုံးသွားတဲ့လူတွေကလက်နက်ကြီးမှန်တဲ့အတွက်ကြောင့်မို့ပေါ့နော်အဲ့ဒီထဲမှာအသက်ရွယ်ကြီးတဲ့အပိုင်းတွေပါဝင်လာတာဖြစ်ပါတယ်နောက်တစ်ခုကလေးငယ်2ဦးပေါ့နော်4နှစ်သားကလေးငယ်2ဦးနဲ့6နှစ်သားကလေးငယ်2ဦးပါဝင်လာဖြစ်ပါတယ်တိုက်ပွဲတွေဖြစ်ပွားလာတဲ့အတွက်လက်ပံတော်ကြီးရဘုံကြီးတောင်ဝင်ထဲရွာသားတွေစစ်ပေးရှောင်နေချိန်လက်နေကြီးထိမှန်ပြီးတိတ်ဆုံသွားတာဖြစ်တယ်လို့ပြောရပါတယ်။တိတ်ဆုံသွားသူတွေကအသက်၄နှစ်အရွယ်မောင်မကြီးအသက်၉နှစ်အရွယ်မောင်စွမ်းထက်နိုင်အသက်၉၀ကျော်အရွယ်ဒေါ်တင်ညော့အသက်၈၀အရွယ်ဦးတန်းမောင်အသက်၈၀အရွယ်ဒေါ်သိန်းလာနဲ့အသက်၃၀အရွယ်ဒေါ်မမဝင်းတို့ဖြစ်ကြပါတယ်။ဒီတိုက်ပွဲအတွင်းအယက်တာပီတူတိတ်ဆုံမှုတွေရှိခဲ့တဲ့အပြင်လူနေအိမ်တချို့နဲ့စားသင်ကျောင်းဆောင်တချို့လည်းမိရှုခံထားရတယ်လို့ PDF တာဝန်ခံတွေကပြောပါတယ်။လက်ရှိနေသားကတော့သူတို့တိုက်ပွဲဖြစ်နေတယ်လက်ရှိဆက်ပြီးတော့တိုက်ပွဲဖြစ်နေလို့မယ်အကြီးမားဆုံးဖြစ်နေတယ်မနေ့ပိုင်းကကိုးနိုင်ရနေစပြီးဖြစ်တယ်အခုချိန်ကြီးအောင်ဖြစ်နေလို့မယ်အဲ့တော့ဒီကန္တာလက်ရောရွာနန်းကနေအချို့မိရှုတယ်စားသင်ကျောင်းတွေမိရှုတာရှိတယ်အခုသူတို့ဘက်ကနေပြီးတော့လက်နက်ကြီးတွေနဲ့တလဲဆက်ဖြစ်နေတယ်ရမပင်မြို့နယ်ကန္တာလက်ပံတော်ရွာအနီးမှာမက်စလာ၈ရက်နေ့မနက်၉နာရီကျော်လောက်ကစပြီးညနေ၅နာရီကျော်အချိန်ထိနှစ်ဖက်ကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပါတယ်။စစ်ကောင်စီဘက်ကအင်အား300ကျော်လောက်နဲ့စကိုင်းတိုင်းအတွင်းဒေသခံပီတုကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲဖြစ်ပွားနေတာဖြစ်တယ်လို့ PDF တာဝန်ခံကိုခန်းကပြောပါတယ်။ဒေသခံကာကွယ်ရေးတပ်ဖွဲ့နဲ့အပြင်းထန်တိုက်ပွဲဖြစ်ပွားနေတဲ့စစ်ကောင်စီတပ်ဖွဲ့ကဖေဖော်ဝါရီ28ရက်နေ့ကရင်းမပင်မြို့နယ်တပြည့်အေးကျေးရွာကိုလည်းမိရှို့တွားခဲ့တယ်လို့သိရပါဗျ။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်။